မိချိုလေးလို့ငားရင်မောင်းလောကမှာတိကျတဲ့တော်ချိုချိုဝင်းဟာရန်ကုန်မြို့မှာငားရင်မောင်းလောကိုလုတ်ကိုင်းနေတာတနည်းကျော်ရှိပါပြီ လူသမီးငားရီမောင်တယောက်ဖြစ်စတဲ့လုပ်ငန်းကိစ္စမှာလုပ်ငန်းဝင်စိတ်ခေါမှုတွေကိုကြုံတွေ့ခဲ့ရပါတယ်။အဲဟိုအမဆပြီးကောင်းမောင်းတော့ဆိုလို့ရှိရင်လေလက်တားလိုက်တယ်။လက်တားလိုက်တော့မင်းကလေးမြေလို့ရှိရင်မစီးတော့ဘူး။မင်းကလေးမြေမစီးတော့ဘူး။ညရရတယ်မငားတော့ဆိုတာလုပ်တယ်။အဲတချို့တွေကြတော့ကောက်ပေါက်ရောက်မင်းကလေးမှန်းတီးတော့ဒုစီရနဲ့ကြောက်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်။ ရှင်နောက်တော်တော်များများတော်တော်တချို့ရင်ရှိတယ်မင်းကလေးမဲဒီလို့ရှင်တချို့တွေပေါ့နော်တားပြီးတော့မှမငားတော့တဲ့ဥစ္စာတွေတော့မတို့ကစိတ်မကောင်းမတို့အမျိုးသမီးဒါလေးတွေတက်ဖွဲ့တော့အားရစဲလို့ကနေပြောတယ်အာဒုမျိုးကြီးလောက်တယ်ပေါ့နော်အငားရီမောင်တယောက်နေလက်ရှိအခြေအနေကြုံတွေ့နေရတဲ့စိတ်ခေါမှုတခုကတော့အရေးပေါ်ကျမကြီးကိစ္စဖြေရှင်းဖို့အတွက်အိမ်သာရှာရတဲ့ပြဿနာပဲဖြစ်ပါတယ်အရင်အဦးဆုံးမှာ
ဟိုအဓိကပါလဲဆိုတက်ဆီသမားတွေရက်လို့ရတဲ့နေရာဖြစ်တယ်လို့ဟိုအန်နီယကင်းတဲ့နေရာလည်းဖြစ်နေရတာပေါ့နော်အမတို့အမေသမီးတွေဆိုလို့ရှိရင်ပို့လို့အန်နီယကင်းတဲ့နေရာမှာအကျရတယ်ဆိုတော့ဟိုကပ်ပကင်ရှာရှာပြီးတော့နောက်တစ်ခုကပါလဲဆိုတော့အိန္ဒာရဲ့တန်ရှင်းမှုတန်ရှင်းတဲ့အိန္ဒာလားမတန်ရှင်းလိုက်ရဟိုကြုံတလို့ဝင်ပြီးတော့သွားလို့မရတဲ့အနေအထားမျိုးမှာအမတို့အမေသမီးတွေအားရှိလူရည်ထူထပ်မှုများတဲ့ရန်ကုန်မြို့မှာအများပြည်သူတို့တန်ဆင်ကနေလုံလောက်မှုမရှိတာတန်ရှင်းမှုအားနည်းတာမျိုးတွေဟာကြုံတွေ့နေရတဲ့အခြေအနေတစ်ခုဖြစ်ပါတယ်။များသောအားဖြင့်တော့ပြောမယ်ဆိုတော့မတို့ဒီလိုမျိုးတွေနေတဲ့အခါကျတော့စီတီမတ်တွေနေရတာမတို့လိုက်ရှာစီတီမတ်တို့မတို့ဆိုလို့ရှိရင်ကပ်ပကင်ကြီးကြီးဝင်ရတယ်ဆိုအဲ့လိုစီတီမတ်တို့နေရာမျိုးမှာရှာပြီးတော့ကားရက်ပြီးတော့သွားရတယ်။အများသောတန်ဆင်ကနေအလွယ်တကူအသုံးမပြုနိုင်တဲ့အခြေအနေမှာအမျိုးသမီးတယောက်အတွက်ကျန်းမာရေးကိစ္စဖြစ်ရှင်းနိုင်မှုကအလွယ်ကူပါဘူး။ဥမာပေါ့နော်မျိုးသစ်စကားညဘက်ဆိုလို့ရှိရင်ဈာမောင်းညဘက်ဆိုလို့ရှိရင်လမ်းမလူရှင်းတဲ့နေရာကိုကနဲ့ကိုဟိုတကားလေးဟိုဘက်ဒီဘက်နှစ်ချက်ဖွင့်လိုက်လို့ရှိရင်တော့ဒါကတော့ပါရဲ့အဲ့လိုမျိုးပေါ့နော်။တွားလိုက်လို့ရှိရင်တော်သေးတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါအားလည်းညသွားပြန်မိန်းကလေးတွေအတွက်အရန်အနေအများပါတယ်။ယောက်ျားလေးတွေအတွက်ကပြဿနာမရှိမှန်းလေ။အင်္ဂလိပ်တွေအရင်အနေနဲ့ဒါမဲ့လေဘလို့မခံနိုင်တဲ့လူမျိုးလေးတော့လောရတာကြီးပေါ့နော်ဒါမဲ့ဒါညပတ်နေခင်းမိုက်ကျတော့ပြန်ရသွားမယ်အောင်းထားရောလဲလို့ရှိရင်ဘလို့မှမမဖြစ်ဘူးဟိုက်ရလို့ရှိရင်အစီအနေပါလေနာလာတဲ့အထီကိုနေပြီးတော့မှလို့ဒီလိုအင်္ဂါပြဿနာဟာမျိုးသမီးရင်မောင်းအများစုကြုံတွေ့နေရတဲ့အခြေအနေတစ်ခုလည်းဖြစ်ပါတယ်အကုန်ကြုံဘူးတယ်အကုန်ကြုံဘူးတယ်တခါကြလို့ရှိရင်ကိုညီမတွေပြောရင်းနဲ့တော့မှပဲတဟားနဲ့ရဒါမဲ့တကယ်တကယ်လည်းကျတော့ဖြစ်နေတဲ့အချိန်မှာတဟားမရင်နိုင်ပါဘူးတလားခံစားနေရတဲ့ဝေဒနာတစ်ခုပေါ့နော်သိနေရတာပေါ့အဲ့လိုမျိုးပေါ့အကုန်ကြုံမှုကြပါတယ်များပြည်သူလုံးတန့်စင်ကန်နေဟာတန့်ရှင်းကောင်းမွန်တာတွေရှိတယ်လို့တန့်ရှင်းမှုအားနေပြီးအသုံးပြုလို့အဆင်မပြေတာတွေလည်းရှိနေပါတယ်မလုပ်သင့်လဲဆိုရင်ချော်မလဲမဲ့အခင်းများလေးတွေခင်းတာတို့ဖနက်ကလေးတန့်ရှင်းထားတာတို့အခုဆိုလို့ရှင်တော့ဟိုစက်ပြာပေါ့ဆက်ပြာတို့ရေတို့ကတော့အလုံးလောက်ထားတင်တယ်လို့မှထင်တယ်လေဒီလိုကိုဗစ်ကာလမှာဆိုပို့ဆိုတာပေါ့နော်အဲ့ဒါဆက်ပြာတို့နောက်တ िश ူးထားနိုင်တယ်ထိုင်းလို့ထားဒါတော့ပိုကောင်းတာပေါ့နော်ကောင်းမွန်တန်ရှင်းတဲ့အများပြည်သူတို့တန်ဆင်ကနေလုံလုံလောက်လောက်ရှိခြင်းဟာလေကျန်းမာရေးအတွက်အရေးကြီးတဲ့အထောက်အပံ့တစ်ခုဖြစ်ပါတယ်မကာမမောင်လေပြည်သူတယောက်အနေနဲ့လေလိုပဲတွိုင်းလိုင်းနဲ့အနေရဆိုတာလွယ်ထားလို့ရတာပေါ့လေအဲ့ဒါကြတော့အဲ့အိမ်အိမ်သာရှာဖို့အတွက်ကိုအခက်ခဲတွေအများကြီးရှိကြတယ်။မမတို့ကားမောင်းတဲ့လူကတော်သေးတယ်။အိမ်သာရှိတဲ့နေရာဘလို့ဆိုကြောင်သွားလို့ရသေးတယ်။ဒီတိုင်းလိုင်းကားစီးတဲ့လူလမ်းလျှောက်သွားတဲ့လူတွေပဲကျွန်တော်ပို့ဆိုးတာပေါ့။အဲ့တော့ရှိကိုရှိတဲ့နေရာတွေပေါ့တော်တော်များများမှရှိတဲ့နေလို့မှတယ်။